ဘယ်စီရီကရောင်ကြီးတော်တွေလွတ်နေပြီဘယ်ဖျားဘယ်စင်တူတို့ကဘလူတကူတော်တွေပြနေပြီဘယ်ဆရာတော်ကြီးကဘလူထူးထူးခြားခြားတကူတော်တွေရှိနေတယ်စသဖြင့်ပေါ်လေတခါလေ Facebook ပေါ်မှာ post တွေတက်လာရင်ကျွန်တော်ကတော့မတိကျွန့်ပြုကကြော်သွားလေရှိပါတယ်အဲ့ဒီကိစ္စတွေကိုစိတ်ဝင်စားတတ်ပါဘူးဒီလိုပြောလို့မင်းကဆရာကြီးလားမင်းကဗုဒ္ဓဘာသာမဟုတ်ဘူးလားလို့မင်းရင်လေကျွန်တော်ပြန်ဖြေမှာမဟုတ်ပါဘူးကျွန်တော်ကတကူပါညာတွေကိုစိတ်ဝင်စားတတ်သူထေရဝါဒဗုဒ္ဓဘာသာဝင်စစ်စစ်ဖြစ်ဖို့ကြိုးစားနေသူဖြစ်ပါတယ်ဒီဖျားကဟိုဖျားထက်တကူပူကြည့်တယ်ဒီစင်တူတို့ကဘလို့အစီမံနဲ့ထုလုပ်ထားတာရိုးရိုးဖျားတွေထက်ပိုထူကြတယ်ပိုတကူကြည့်တယ်စသဖြင့်ဖျားချင်းတူတူတကူနဲ့အဆင့်ခွဲခြားမှုတွေဇီရီချင်းတူတူအဆင့်ခွဲခြားမှုတွေကိုဘဝင်မကျဖြစ်နေကြတာကြားခဲ့ပြီဖြစ်ပါတယ်ဒီဗီဒီယိုမှာဒီအကြောင်းအရာတွေကိုပြောဖို့ကျွန်တော်အချိန်တော်တော်ကြာကြာစဉ်းစားခဲ့ရပါတယ်သူတစ်ပါးယုံကြည်မှုတွေကိုဝေဖန်ရတဲ့အတွက်ကျွန်တော်ကိုမုန်းသူတွေလည်းရှိလာနိုင်ပါတယ်အစဲလဲခံရနိုင်ပါတယ်ဒါပေမဲ့ထေရဝါဒဗုဒ္ဓအဆုံးမနဲ့အညီပြောတင်ပြောတိုက်တယ်လို့ယူဆတဲ့အတွက်ကျွန်တော်ဖတ်မှတ်လေ့လာမိတဲ့လောက်ပြောပြပေးသွားမှာဖြစ်ပါတယ်ဒီထဲမှာအမားတစုံတရားပါသွားခဲ့ရင်လည်းတီးခန့်ခွင့်လွှတ်ပေးဖို့မေတ္တာရက်ခံလိုက်ပါတယ်ကျွန်တော်နာမည်ကျော်စွာပါကျွန်တော်တို့ထေရဝါဒဗုဒ္ဓဘာသာနဲ့မဟာယာနဗုဒ္ဓဘာသာဖန်ဆင်းရှင်ဘာသာတွေကွဲပြားတဲ့အချက်ကတော့ဓမ္မကိုကိုးကွယ်ခြင်းနဲ့တကူကိုကိုးကွယ်ခြင်းဆိုတဲ့အချက်ပဲဖြစ်ပါတယ်လူအများစုကတော့ထူးထူးဆန်းဆန်းတကူပါညာတွေကိုပိုပြီးစိတ်ဝင်စားကြပါတယ်ပိုပြီးလူကြိုက်များကြပါတယ်ဒါကြောင့်မဟာယာနနဲ့ဖန်ဆင်းရှင်ဘာသာတွေကတကူဆွမ်းအားပါညာတွေကိုအကြောင်းပြုပြီးလူကြိုက်များအောင်ဆွဲဆောင်လေးရှိကြပါတယ်အဲ့ဒီဘာသာတွေကတကူကိုကိုးကွယ်လေးရှိကြပါတယ်ကျွန်တော်တို့ထေရဝါဒဗုဒ္ဓဘာသာမှာတော့တကူဆွမ်းအားကိုအားမပေးပါဘူးဖျားရှင်ကတပည့်ယဟန္တာတွေကိုတော့တကူမပြဖို့တားမြစ်တော်မူခဲ့ပါတယ်။ဗုဒ္ဓကတကူတော်နဲ့သာသနာပြုခဲ့တာမဟုတ်ပါဘူး။တရားဓမ္မဆိုတဲ့အဆုံးအမနဲ့သာသနာပြုခဲ့တာဖြစ်ပါတယ်။ဖျားရှင်လက်ထက်တော်ကနလန္ဒာမြို့ကတထေသားတယောက်ကဖျားရှင်ထံသွားပြီးနလန္ဒာမြို့မှာတကူပြနိုင်တဲ့ကိုရိုတပားကိုအမြဲတမ်းထားပေးပါလို့လျှောက်ထားခဲ့ပါတယ်။အဲ့ဒီတထေသားကဗုဒ္ဓဘာသာဝင်ကိုရိုတပားကအစွမ်းတကူတွေပြမယ်ဆိုရင်ဗုဒ္ဓဘာသာဝင်ဥယျပိုများလာမယ်။ဗုဒ္ဓဘာသာကိုလည်းပိုပြီးကြီးညွှန်ကြလိမ့်မယ်လို့တွေးမိတာဖြစ်ပါတယ်။ဒါပေမဲ့မြတ်စွာဘုရားကလက်မခံခဲ့ပါဘူး။ချစ်သားလူတွေကိုတကူပြတဲ့ဆုံးမဩဝါဒမျိုးကိုငါဘယ်တော့မှအာမပေးဘူးလို့မိန့်တော်မူခဲ့ပါတယ်။ဖျားရှင်ကိုယ်တိုင်ကရာဇဂျိုးပြီးမှတကူမပြရဘူးလို့ဝင်းနီစီကံတစ်ခုချမှတ်တော်မူခဲ့ပါတယ်။ရာဇဂျိုးကတထေသားတယောက်ကဆန်နကူးနှစ်ကိုတပိတ်လုပ်ပြီးအတောင်60ရှိတဲ့ဝလုံးမှာချိတ်ဆွဲကဘာသာရေးသမားတွေအစွမ်းရှိရင်ကောင်းကင်မှာချိတ်ဆွဲထားတဲ့ဟော်ရီတပိတ်ကိုလာယူကြဆန်းဆိုပြီးစင်ခေါ်ခဲ့ပါတယ်။ယဟန္တာကြီးတစ်ပါးကဇန်နဲ့ကြွပြီးဆောင်ယူတော်မူခဲ့ပါတယ်။ဒီကိစ္စကိုဖျားရှင်ကမချီးကျူးတဲ့အပြင်ဘာမှတန်ဖိုးမရှိတဲ့ဒီတပိတ်ကလေးတစ်လုံးအတွက်တကူပြရသလားဆိုပြီးဆုံးမပါတယ်။အဲ့ဒီအချိန်ကစပြီးတကူမပြရဘူးလို့ပြည့်ညက်ခဲ့ပါတယ်။ရှင်းရှင်းပြောရရင်ဖျားရှင်ကတကူပြပြီးသာသနာပြုတော်ကိုမနှစ်သက်ပါဘူး။တကူဆွမ်းအားတွေပြပြီးသာသနာပြုရင်လူတွေကိုပိုပြီးစည်းုံးနိုင်လိမ့်မယ်လို့ထင်ခဲ့ကြတာကဖျားရှင်လက်ထက်တော်ခါကလေးကဖြစ်ပါတယ်။ဒီကနေ့ခေတ်မှာတော့ပိုးဆူလာတာသတိပြုမိကြမှာဖြစ်ပါတယ်။ဘယ်ဖျားကရောင်ကြီးတော်တွေလွတ်နေပြီးတကူတွေပြနေတယ်ဘယ်စင်တူတော်ကဘလို့ထူးခြားမှုတွေပြနေတယ်ဘယ်နေရာမှာတော့ခြေတော်ရပေါ်နေပြီးစသဖြင့်အမျိုးမျိုးပုံပုံကြားကြရမှာဖြစ်ပါလေမြတ်စွာဘုရားရှင်ရဲ့တကူတော်ကဒီကနေ့ထိရှိနေပါသေးသလားဒေဝဆရာတော်ဥတုမင်္ဂလာရဲ့တရားတော်ကိုနားကြားကြည့်အောင်ပါတေဒီယိုဘုရားကြီးကဘလို့တကူကြည့်တာကြောက်တုံးကြီးอ่ะအဲကြောက်တုံးကြီးဆိုတော့သူ balance ဖြစ်နေလို့ကြားစရာမရှိလို့မကြတာကြားစရာရှိကြားတော့မှာပဲရှင်းလားအဲ့ဒါပဲအင်ဂျင်နီယာပြေချမ်းတဲ့ကြည်ကြောက်တုံးကြီးဘာမှအံ့ဩစရာမရှိဘူးသူကသူ balance ဖြစ်နေလို့မကြဘူးရှင်းလားဘုရားတကူနဲ့မဆိုင်ဘုရားဆိုတာကပြိဋိဘံဆန်သွားရင်သူတကူပါသိမ့်သွားတယ်တကူနဲ့ပြုတဲ့သာသနာမဟုတ်ဘူးအဲ့ဒါသိဖို့သိကောင်းတကယ်တော့ကျွန်တော်တို့ကိုးကွယ်နေကြတဲ့ဗုဒ္ဓဘုရားရှင်ဟာလွန်ခဲ့တဲ့နှစ်ပေါင်း 2500 ကျော်ကပြိဋိဘံပြုသွားခဲ့ဖြစ်ပါတယ်ဖျားရှင်ရဲ့တကူတော်ဆိုတာကလည်းဆရာတော်ကြီးဟောကြားတော်မူတဲ့အတိုင်းနိဗ္ဗာန်ကိုမျက်မှောက်ပြုလိုက်တာနဲ့ခြုံငင်းပြောက်ွယ်သွားပြီဖြစ်ပါတယ်။ဖျားရှင်မရှိတော့ပေမဲ့တကူတော်မရှိပေမဲ့ဖျားရှင်ရဲ့အဆုံးအမတရားဓမ္မတွေကကြံရှိနေစေဖြစ်ပါတယ်။အဲ့ဒီအဆုံးအမတရားဓမ္မတွေကသာသနာအစ်စ်မှန်ဖြစ်ပါတယ်။ဖျားအစ်စ်မှန်ဖြစ်ပါတယ်။ဖျားရှင်ရဲ့တကူတော်ခြုံငင်းသွားပြီဆိုရင်အခုဖျားစီဒီမှာတကူတော်ပြနေတာကအစ်စ်မှန်မဟုတ်ဘူးလားလို့မေးစရာရှိပါတယ်။တချို့ထူးခြားစမ်းကြတဲ့ဖြစ်ရည်တွေကအစ်စ်မှန်ဖြစ်နိုင်ပါတယ်။ဒါပေမဲ့ဖျားတကူတော်မဟုတ်ပါဘူး။သာသနာဆောင်နှက်ကောင်းနှက်မြက်တွေရဲ့တကူတော်တွေဖြစ်နိုင်ပါတယ်။ဖះရှင်လက်ထက်တော်ခါကလေးကနှက်ကောင်းနှက်မြက်တွေဟာဖះရှင်ကိုတကူတော်နဲ့ပူဇော်လေးရှိကြပါတယ်။ဒါပေမဲ့ကျွန်တော်တို့ဟာအဲ့ဒီတကူတော်တွေကိုစိတ်ဝင်စားနေကြမှာမဟုတ်ပါဘူး။အဲ့ဒီအစွမ်းတကူတွေကကျွန်တော်တို့ကိုကယ်တင်နိုင်လိမ့်မယ်၊မဆလိမ့်မယ်လို့ယူဆနေရင်ထေရဝါဒလမ်းစဉ်နဲ့သွေဖီသွားမှာဖြစ်ပါတယ်။ဖះရှင်ကလည်းဘသူကမှတကူတော်နဲ့ကယ်တင်တယ်မဆတယ်ဆိုတာမရှိခဲ့ပါဘူး။အဆုံးမနဲ့သာတရားဝါပေါင်းကိုတန်တရာဝစ်စင်းရဲကနေကယ်တင်ပေးခဲ့တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဟာတကူတော်ကိုပဲကူးကွယ်နေစရာမလိုအပ်ပါဘူး။တကူကြီးဖျားတွေဖူးနေမဲ့အစားတကူကြီးတဲ့ဖျားရှင်ရဲ့အဆုံးအမကိုသာနာယူနှလုံးသွင်းကြရမှာဖြစ်ပါလေတကယ်တော့ထေရဝါဒမှာတကူဆိုတာကဦးစားပေးမခံရတဲ့အနေဆုံးအဆင့်ဖြစ်ပါလေအနှစ်ချုပ်ပြောရရင်တကူနဲ့တာသနာပြုတယ်ဆိုတာဖျားရှင်ရဲ့အဆုံးအမနဲ့ဆန့်ကျင်နေပါလေ
သာသနာပြုပုဂ္ဂိုလ်တွေအနေနဲ့လည်းထူးထူးခြားခြားတကူတော်ပါညာတွေနဲ့လူစိတ်ဝင်စားအောင်လုပ်နေမယ်အစားဖယားရှင်ရဲ့အဆုံးအမဓမ္မနဲ့သာသာသနာပြုတဲ့မှာကြောင်းတင်ဆက်ရင်ဒီနေရာမှာပဲနားခွင့်ပြုပါခင်ဗျာနောက်ထပ် video တွေမှာထပ်မံဆုံတွေ့ကြအောင်ပါ